တည်တော်မူဝါဒတွေကိုပြန်လည်သုံးသပ်ရမယ့်အချိန်ကာလတစ်ခုရောက်တိုင်းပြင်ဆင်ခြင်းပြုလုပ်သင့်တယ်လို့မြန်မာနိုင်ငံတွင်းထွက်တယန်ဇာတတူဖို့ထုတ်လုပ်တဲ့လုပ်ငန်းများပွင့်လင်းမြင်သာမှုဖော်ဆောင်ရေးလုပ်ငန်း EITI ရဲ့အစည်းအဝေးခန်းစာမှာဖော်ပြထားပါတယ်မြန်မာနိုင်ငံရဲ့လက်ရှိတည်တော်မူဝါဒဟာ1995ခုနှစ်ကရေးဆွဲခဲ့တာဖြစ်ပြီးနှစ်ပေါင်း25နှစ်နီးပါးရှိနေပါပြီ။တည်တော်ကဏ္ဍမှာလှုပ်သားခန့်အပ်ထားနိုင်မှုနည်းပါးပေမဲ့မြန်မာနိုင်ငံရဲ့လူဦးရေ80ရာခိုင်နှုန်းဟာထင်းနဲ့မီးသွေးကိုအသုံးပြုပြီးချက်ပြုတ်နေကြဆဲဖြစ်ပါတယ်။ဘဏ္ဍာနှစ် 2019-2018 ကာလမှာတည်တော်ကဏ္ဍကကောက်ခံရရှိခဲ့တဲ့ဝင်ငွေစုစုပေါင်းအမေရိကန်ဒေါ်လာ332သန်းရှိခဲ့ပါတယ်။2014-2015ဘဏ္ဍာနှစ်တွေကစပြီးတက်တော့ကဏ္ဍဝင်ငွေတွေဟာနှစ်စဉ်ကျဆင်းခဲ့တယ်လို့ EITI ရဲ့အစည်းအဝေးခန်းစာမှာဖော်ပြထားပါဗျ။2019-2018ဘဏ္ဍာနှစ်မှာတက်တော့ကဏ္ဍဝင်ငွေ12ရာခိုင်နှုန်းကျဆင်းခဲ့ပြီး၄နှစ်တာကာလအတွင်း18ရာခိုင်နှုန်းကျဆင်းခဲ့ပါဗျ။2019-2018ဘဏ္ဍာနှစ်မှာ MTE အနေနဲ့ကျွန်းပင်6454ပင်ကိုခုတ်လှဲခဲ့ပါဗျ။ EITI ရဲ့အစည်းအဝေးခန်းစာထဲမှာပါရှိတဲ့ကိန်းဂဏန်းတွေထဲမှာတော့တရားမဝင်သစ်ခုတ်လဲတာနဲ့ပတ်သက်ပြီးထည့်သွင်းဖော်ပြထားခြင်းမရှိပါဘူး။ဒါအပြင် contract စနစ်တွေကိုလည်းပွင့်လင်းမြင်သာမှုရှိပြီးရှင်ပြိုင်မှုစနစ်နဲ့ပေးအပ်ဖို့အပြင် contract စာချုပ်တွေကိုအများပြည်သူသိအောင်ဖွင့်ပြဖို့လည်းအစည်းအဝေးခန်းစာထဲမှာတိုက်တွန်းထားပါတယ်ရှင်။